ထိုခါတွင်မြတ်စွာဘုရားသခင်ကအိုးတကြွယ်သားအသင်သည်များစွာသောအရတ်တို့ကိုဘဲကြောင့်ချက်ခိုးပသည်ဟုမေးမြန်းတော်မူရာအကျွန်ုပ်၏ဖခင်သည်အရတ်မျက်နာတို့ကိုချက်ခိုးတော်မူမှာခဲ့၏ထို့ကြောင့်များစွာသောအရတ်တို့ကိုချက်ခိုးပါ၏ဟုဆို၏ထိုခါတွင်မြတ်စွာဘုရားသခင်ကသင်သည်အရတ်၆ပါးတို့ကိုတည့်ရကုန်၏အမိဖတို့ကိုအရှေ့ရသားမယားတို့ကိုအနောက်ရ သမနာပြမနာတို့ကိုအထက်ရအလုတ်သမားတို့ကိုအောက်ရဟူ၍သိကုန်တော်မူပါသည်ရှင်မြန်နာဆေမြန်နာဒီတာရတ်တို့သည်အဓိကမဟုတ်တယုတ်တရံအသွင်းကြီးထိုရက်ဒေတာအခြေကြနေလာဆွေသဟာတွေသည်အမိဖတ်စရာသမားသမီးသားတပည့်မိတ်ဆွေ ยังหลักการวยสงสงยีจวนชิงโนซาดิชินิรามเยมลวนไนนีโจโจปกโกเมียฮากามิมิวิเตยาซาบัวเจียว Yeah.